ဟိုဘာလို့ခေါ်မလဲကျွန်တော်ကသူတို့တွေနဲ့တွားနေလာနေအများကမဆိုင်အိမ်မှာကျွန်တော်နေတယ်ကျွန်တော်မဆိုင်နေတယ်အဲ့လိုလေးတွေများကြတာဆိုတော့အဲသူเนี่ยနောက်သူတချင်းကျွန်တော်တချင်းမဆိုတော့ဘူးလေအဲသူကျွန်တော်တချင်းဆိုတော့တင်းမေးသေးတယ်နောက်သူစိတ်ညစ်သွားသူမတင်တော့ဘူးပြတတတ်တော့မင်းဟုတ်လားကျွန်တော်တချင်းဆိုတော့တော်ပါရမီပါတယ်လေဒီမှာအဲ့လိုဆိုဇန်နိုင်းကြီးကနောက်သူလည်းအလုပ်များတဲ့လူပါအဓိကတက်မောင်ကကျွန်တော်မင်းသမီးဖြစ်နေခါကျတော့ကျွန်တော်ကကားရရင်နဲ့ခဏခဏဆုံးပြတယ်လေစနိုင်းနဲ့ကျတော့အဲ့လိုတကူတကချင်းမှပဲဆုံးပြတာအမကျွန်တော်မွေးနေ့လောက်တော့ဆိုလဲအဲ့လိုသူအဆောင်ရောက်လာရင်နောက်ကျမှနောက်ဆုံးကျမှသူပြန်သွားတယ်အဲ့ဒီကျမှကျွန်တော်14 5နှစ်စာစကားထိုင်ပြောနေကြအဲ့လိုမျိုကျမ်းမောင်ကျပြနေတယ်ကျမ်းပြလုပ်ခိုက်ဆိုင်တယ်မတူတူတာအလုပ်ရေးဆိုင်တွေပဲများပါတယ်အဲတခါတလေအမဟက်ကတ်တို့ကျွန်တော်တို့စုံတဲ့ခါလေးရှိတယ်ဆိုတော့တောင်းလို့နေတော့တွေ့ပြပါတယ်အဲကျွန်တော်အမျိုးသမီးနဲ့သူနဲ့လည်းတငယ်ချင်းတွေပဲဖြစ်နေရောလေသူတို့ကခလေးကိစ္စတွေပါလေရှိတော့တွေ့ပြပါတယ်ကျွန်တော်ဟက်ကတ်တို့နဲ့လည်းတွေ့ပြဆန်းဆိုင်နေရတော့သူကလည်းနည်းနည်းအလုပ်များတော့တွေ့မတွေ့ပြတာဟုတ်ကဲ့ပါအဲ့တော့အများအားဖြင့်ဟိုအငယ်ချင်းတွေ BF တွေပေါ်မှာထားတယ်သူတို့ရဲ့စိတ်ပေါ့ဒါလည်းစုံတက်နေကြပါဘာဘာဟိုခင်ချင်းတော့မတွေ့တော့ပါဗျာကျွန်တော်တို့လူငယ်လူငယ်တွေလူနေရဲ့အချိန်လူငယ်ဘဝတုန်းကကျွန်တော်တို့ပေါင်းခဲ့တဲ့တငယ်ချင်းတွေဆိုတာဟိုအခုခေတ်ဘယ်လိုလဲမသိပါဘူးကျွန်တော်တို့ခေတ်တုန်းကတော့ကျွန်တော်တို့ပေါင်းခဲ့တဲ့တငယ်ချင်းတွေကဟိုမင်းပြဿနာတစ်ခုတည်းငါပါလိုက်တယ်မှာအဲ့လိုလေအမင်းဒီညဖန်းခံရင်အဲ့အချုပ်တည်းငါပါလိုက်အိမ်မှာဆိုတော့ကောင်မျိုးတွေနေပြီကျွန်တော်ပေါင်းရတာကျွန်တော်နဲ့ဇာနီနဲ့ဟိုဇာနီတစ်ခုပြဿနာတရားနဲ့ပြဿနာတက်တော့မယ်ဆိုကြိုကြိုသိတယ်လို့ဆိုတော့ကျွန်တော်ဖြစ်တော့မယ်ဆိုဒီကောင်ကြိုသိတယ်ဟိုဟက်ကတ်တစ်ခုဖြစ်တော့မယ်ဆိုကျွန်တော်ကြိုသိတယ်ဟဲ့ကတကူဝမ်းနေနေလားစိတ်မကောင်းဖြစ်နေလားဆိုတော့ဒီကောင်အိမ်ကိုသွားကြည့်စရာမလိုကျွန်တော်ဒီကောင်နဲ့ဖုန်းပြလိုက်ရင်သိတယ်အဲ့လိုတရားနဲ့ချောက်ချိုင်မှာအဲ့လိုလေးရှိရပြန်နောက်တရားကိုတရားကျွန်တော်တကယ်ကိုကာဝယ်ပေးခဲ့ကြတယ်ချို့နေရတယ်မှာဒါတာဟိုပြည်ဟိုပရိသတ်တွေတိတာလည်းရှိမှာမတိတာလည်းရှိမှာတရားကိုတရားကိုလည်းဟိုအသားအနာခံပြီးတော့ဟိုလူအနာမျိုးစုံအနာနင်းနာခံပြီးတရားကိုကြောက်ကာဝယ်ပေးခဲ့ကြဘူးလေကျွန်တော်တကယ်ချင်းနေအားလုံးကဆိုတော့အဲ့ဒီရင်းနှီးမှုတွေကျွန်တော်တရားထိရှိနေမှာပါရှိနေမှာဒီနေ့ကျွန်တော်ပြောမှုဆိုမဟုတ်ဘူးကျွန်တော်လမ်းဘေးမှာရောက်နေလို့ရှိရင်ကျွန်တော်တကယ်ရင်းနေကျွန်တော်တွေ့ရချင်းမှာသူတို့ကျွန်တော်လည်းဒီလိုပဲပြောကြမှာပါအဲကျွန်တော်ဘက်ကယုံကြည်မှုသူတို့ဘက်ကလည်းအဲ့လိုပဲရှိကြမှာဆိုတော့ကျွန်တော်တို့တွေ့ကတော့အရန်အရေးကြီးတဲ့အတိုင်ဝန်တစ်ခုပါကျွန်တော်ဘဝမှာလေခဏခဏကျွန်တော်ဆိုရင်လည်းစိတ်ကြက်ကြက်ကျွန်တော်ကြုံမှုရယ်ဟိုလားအောင်မြင်တော့ထင်တာရောအလုံးမရှိဘူးအများကြီးပဲဗျာအဲ့လိုပဲကျွန်တော်တကယ်ရင်းနေကြုံမှုကြပါတယ်အဲ့ချိန်မှာကျွန်တော်တို့ဘယ်သူမှမလာပြီးတော့ဟိုအားပေးတာတွေဘာညာလဲမရှိပါဘူးမရှိပါဘူးကိုဒီလူပဲရှိရပါတကယ်တကယ်နောက်ဆုံးကြတော့လေဒီလူတွေပဲအားပေးကြတယ်နောက်တစ်ခုကဒီလူတွေအားပေးတဲ့စကားတစ်ခုကတခြားဖိဖိနေတဲ့ကျွန်တော်အများကြီးထိရောက်တယ်လေကျွန်တော်တို့တော့ဆိုတော့ဒါကျွန်တော်တို့တကယ်ကိုလူအပ်တဲ့မရှိမဖြစ်ပတ်ဝန်းကျင်လေးပါဟုတ်ပြည်သားစုလို့ပြောလို့ရပါဒါဟုတ်ကျွန်တော်တို့အတွက်ဒုတိယမိသားစုပါမှန်ပါတယ်ဟုတ်ကဲ့ပါဒီနေ့ကျွန်တော်ပါဆေးကျွန်တော်ဟုတ်